มมี่ก็รอเลยโหอสไว้มาเราท้องจองจีเมมี่เนี่ยเปเป้นาวป้ายเมียเนี่ยไอ้อป้าย23ลงมาเมียเนี่ยซะไปดีหาตะคู่ลงของเมียเนี่ยซะไปหมวยนับเลยสอตีได้ฉิงเมมี่ซี้ซะตอกว่ะเมมี่ก็รอเลยโหอสไว้มาเราท้องจองจีเมมี่เนี่ยเปเป้นาวป้ายเมียเนี่ยไอ้อป้าย23ลงมาเมียเนี่ยซะไปดีหาตะคู่ลงของเมียเนี่ยซะไปหมวยนับเลยสอตีได้ฉิงเมมี่ซี้ซะตอกว่ะเปเป้ก็เลยอ้าโหอสิโหบลูคอมเลยตรุจาต้าตะมี้ဆိုတော့ဟိုစိတ်ရှိနေတဲ့ခါကျတော့ညာနေခါတိုင်းရိုက်ခဲ့တဲ့ဟိုဗီလိန်မျိုးอ่ะကျတော့အရင်ဗီလိန်တို့ဒါကိုကစကားထဲမှာထည့်ပြောတယ်ဆိုပေမဲ့အခုလောက်ထိမကြမ်းဘူးပေါ့เนาะဒီဟန်နီချိုကြီးကတော့တော်တော်လေးစိုးစိုးရွရွာကြီးဖြစ်သွားတဲ့ခါကျတော့လေမမေဆိုရင်လေခေါင်းနေခဲပြီးတော့ဟိုတော်တော်ခေါင်းကိုက်နေတာပေါ့เนาะတအိမ်လုံးကလည်းအဲ့လိုပေါ့ကိုတော့မပြောရဲဘူးပေါ့เนาะဒါပေမဲ့တို့စိတ်ထဲမှာတော့လည်းကြောက်ကလည်းကြောက်ကြည့်ရတာအဆင်မပြေကြအောင်ပေါ့เนาะအဲ့လိုဖြစ်တာပေါ့ဒီ Honey Joe character ကြီးတို့ညံ့မြင်သွားတာပေါ့เนาะဟုတ်အဲ့လိုတော့မဟုတ်ဘူးပေါ့ပြိတ္တကလည်းဟိုသတိထားမိပြီးတော့လေပြိတ္တစိတ်ထဲကိုရောက်သွားတဲ့ဟာကလည်းဖြစ်ချင်တော့အမြဲတမ်းဘီလိန်နဲ့ပြန်ရောက်သွားတာပေါ့เนาะဒါပေမဲ့လည်းဂျားထဲမှာအများကြီးရှိပါတယ်ညာနေဂျားထဲမှာဆိုအေးဟိုဟန်ဒီချိုတိရုပ်ဆောင်နေရတဲ့ဟိုတပြိုင်နက်ထဲမှာဆိုလည်းမြန်နေကရားမှာအေးခီးသွားကောက်ကြောင်းပေါ့နော်ဒါပေမဲ့သူကတော့ Canal Plus မှာပြတာပေါ့မြင်းမုံဝတ်တဲ့ပုံစံဆိုတော့အဲ့ဟာဆိုလို့ရှိရင်လည်းမြန်နေကဟိုကရားပြည်နယ်မှာတာဝန်ကျနေတဲ့အကြောင်းဆရာမှပေါ့နော်အဲ့လိုမျိုးလုပ်တယ်နောက်ပြီးတော့ဟိုဇနီးကျော်များကွန်ရက်တို့ကျမနော်တို့ဆိုလည်းဒါဘန်နေမဟုတ်ဘူးပေါ့နော်ဟိုစာရေးဆရာမှပုံစံမျိုးဖက်ရှင်ဒီဇိုင်နာအိမ်အောင်တဲ့ပုံစံမျိုးဒါအပြင်တခြား drama ဟိုခါနေပေါ့နော်ဒါပေမဲ့ပြိတက်ကတိလိုက်တဲ့ခါကျတော့ဒီ toxic တို့ဒီအခန်းနံပါတ်တို့ဒီအခုပေါ့နော်ဟိုဘယ်လိုပြောမလဲဒီအခုမာယာလှည့်ွက်တို့နဲ့ကြတော့ကိုတောက်လျှောက်အများကြီးမဲ့ဗန်လုတ်တဲ့လူလို့ထင်တာပေါ့အမှန်တော့မဟုတ်ဘူးညာနေကတော့အကုန်လုံးဟိုကိုဟိုပေးလာတဲ့ character အကုန်လုံးတရုပ်ဆောင်တာပေါ့နော်ဟိုငွေဆက်ကူဆိုလို့ရှိရင်လည်းဗန်ပုံစံမျိုးတော့မဟုတ်ဘူးဒါမှလည်းသူ့ပုံစံကနည်းနည်းအဲ့လိုဟိုနည်းနည်းလေးဟိုလူကောင်းပုံစံမျိုးတော့မဟုတ်ဘူးဆိုတော့လေအဲ့လိုထင်ညတာပေါ့အမှန်တော့မဟုတ်ညာနေဗန်တစ်ခုတရုပ်ဆောင်သွားမှာတော့ဒါကိုတရုပ်ဆောင်ခဲ့ဘူးတဲ့ဇလန်တွေ့ရဲမှာမာယာလက်ကွက်ကကိုအတွက်ဒါဘယ်လောက်ကြီးအောင်မြင်မှုတိုင်းတာပေါ့ပေါ်လာကြတော့ဘယ်မာယာနဲ့ကွက်ကအများဆုံးဖြစ်မှာဘယ်ဆက်ကတော့လေပြောလို့တော့မပြောတတ်ဘူးပေါ့နော်ငွေဆက်ကူတုံးကလည်းငွေဆက်ကူပုံစံတစ်ခုပေါ့နော်ဟိုကိုကိုကိုတော့လေအောင်မြင်အဲ့လိုမျိုးတော့မတွေးရဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုလည်းအခုမှစူးစမ်းနေရတဲ့သူဆိုတော့လေဒီလိုမျိုးအခုဒီမာယာလက်ကွက်ကြတော့လေဒီဟန်နီချိုဒီလိုအားလာပေးကြတဲ့ပရိသတ်တွေသိကြတဲ့လက်ခံကြတယ်ဆိုပေမဲ့လည်းဟိုချီးမွမ်းတဲ့လူတွေလည်းရှိတော့လေကိုကဟိုပို့တောင်ဝင်ကြီးတယ်ပိုကြောက်တယ်ပေါ့နော်ဘာလို့ဆိုတော့နောက်ပိုင်းကိုကရော့လို့မညားတော့ဘူးပေါ့နော်ဒီဟန်နီချိုလိုမျိုးပဲဗီလိန်မဲဖြစ်ဖြစ်မဗီလိန်တာပဲဖြစ်ဖြစ်ပေါ့နော်ကိုရော့လို့မညားတော့ဆိုရင်အတီတော်ဝင်သွားတာပေါ့အဲ့တော့ပိုကြိုးစားရမယ်ဆိုတဲ့ဟာမျိုးဖြစ်တယ်ဒါပေမဲ့ဟိုအောင်မြင်တာကတော့နှစ်ခုသလုံးကတော့ဒီအတူတူပါပဲအပုံအောင်မြင်ကြပါတယ်ဒီလိုဇက်ကူရောမာယာနဲ့ကွက်ပေါ့ပေါ့နော်ပင်မန်းတာတွေလည်းအရန်ပင်မန်းတယ်ဒါပေမဲ့ပြောမယ်ဆိုရင်တော့မာယာလက်ကွက်ကအခုဆိုရင်တော့ဒီအသားရင်ထဲပါဆိုင်တာကိုပင်မန်းတယ်လို့ပြောလို့ရတာပေါ့နော်ဆိုစိတ်ပုတ်သွားတော့မတရားလေအခုလိုဟိုပြိဿတ်တရားလေဟိုဆဲတဲ့လူလည်းရှိတယ်မုံတာပေါ့နော်ဒါပေမဲ့မုံပြီးတော့ဒီ character ကိုနားလဲတယ်ပေါ့ဒါသိရပေါ့နဲကိုလာပြီးတော့အားပေးစကားချီးကျူးတဲ့ဟာမျိုးလည်းတွေ့ရတော့လေကိုကအံ့ဩတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ညာနင်းကိုယ်တိုင်ကတဆုံးထိအခုလိုအခြေအနေတွေကိုစိုးတဲ့အဟောင်းတွေးထားပြီးတော့ရိုက်ခဲ့တဲ့ဟာမျိုးဆိုတော့လေဒီလိုမျိုးကြီးတွေကိုယ်လက်ခံနေဆိုတာတွေ့ရတာကြတော့အញ្ញမ်းဝမ်းသာတာပေါ့နော်အတိုင်းမသိဘူးပေါ့နော်ညာညီအောင်စရိုက်သေးရအဲ့လိုပေါ့နော်ညာနေအဲ့အချိန်ကလည်းအသားကြီးတော်တော်လေးပြက်စီးနေတဲ့ခါကျတော့ဒီနောက်ပိုင်းနေမှာကိုယ်လှုပ်ထားတယ်ဒီအချုပ်တဲကြတဲ့အချိန်ကြီးမှာဒီစိတ်ဖောက်သွားမဲ့အချိန်မှာမိတ်သက်ဒီမလုံးကဖြတ်ပလိုက်တာပေါ့နော်အကုန်ဖြတ်လိုက်အဲ့ကိုပြိတက်ကအခုလိုမျိုးဟိုလက်ခံပြီးတဘာဝကြတယ်လို့မပြောဘဲနဲ့ကိုယ်ဆဲမလားပေါ့နော်ဟာယွန်းမလားမလားကိုကအဲ့လိုအစိမ့်နဲ့ထားတာဒါပေမဲ့အခုအချိန်မှာပြိတက်ကအဲ့ဒါကိုဟိုတကယ်လက်ခံတယ်ဘာဝကြတယ်လို့ပြောတော့ကွာအရန်ဟိုထူးဆန်းသွားတာပေါ့နော်ထူးဆန်းသွားတော့အဲ့တော့ကိုကပင်မန်းအကျိုးတကယ်နှက်သွားတယ်လို့ကိုကိုကိုထင်တာပေါ့နော်အဲ့တော့ဒါဒီတစ်ခုလုံးကဒါကိုလေးစူးစမ်းထားရတယ်ဒီတစ်ခွက်လုံးတင်းဝေါ့ပေါ့နော်ဒီတစ်ခွက်လုံးကအဲ့တော့ဝမ်းတာတာပေါ့ဒီလိုမျိုးမြင်ရခါတယ်သူအားလုံးကအစိုးကြီးနဲ့ဒီဟာကိုတစ်ထင်းနဲ့စိတ်ပူနေတာဒီအခန်းရောက်လာရင်တော့ဘယ်လိုများလာတော့မလဲဆိုတဲ့အတွေ့ပေါ့နော်ဟုတ်ညနေပြန်တော့မှဆိုအကြိုက်ဆုံးအစိတ်ပိုင်းရပဲစိတ်ပိုင်းဖြစ်တယ်ထို့ကြောင့်ညနေကမျက်လုံးမာတယ်လို့ပြောကြတယ်မျက်လုံးကတော့အဲ့ပေါ့ကိုကတော့လေကိုလည်းမျက်လုံးမအားရပါဘောနော်မျက်လုံးကနှုတ်ကိုပြူးနေတဲ့ခါကျတော့လည်းမျက်လုံးပါနော်
เออคู่บ่เนาะปริตอะหลอบ่เมียนลงอ่ะอัตตโดบ่ารู้တော့ลาပြောจ่าล่ะนี่တော့ตุ่ยเลยบ่เนาะเมียนลงเนี่ยอะมาเนาะแลโหเมียนเนี่ยดีဇလန်းแม่มาเมียนลงนี่เนี่ยတော့ยังนี่တော့ตะยုတ်ส่องมาတော့อะหลอไม่หลุดท้าบ่าวだแม้แลโหกูอ่ะปิ้วได้คาจ่าတော့เลยตูเนี่ยดิโลជីได้หากูอ่ะดอดาหลูမျိုးแท้ไล่ได้คาจ่าတော့ปูပြီးတော့โหยုတ်ปอกทัวร์อ่ะบ่เนาะสรอกอะหลอเมียนลงโหတော့เตชาตรุตะดิท้ามีပြီးတော့ลาပြောราမျိုးရရှိတယ်ဟုတ်อ่ะจ้ะอันนี้เนี่ยดูราล่ะอูเนี่ยดูราเออมิมิเนี่ยดูเลยโหลပြောလို့ရတယ်ဟုတ်ဟုတ်အပြုပြညာညာဆိုလို့ရှင်တော့တကူလုံးသာလဲပလိုက်ရှင်တာပေါ့เนาะကိုကအသားရေပါလဲလိုက်ရှင်တာအမှန်တိုင်းပြောရရင်ဒါမဲ့လဲအဲ့လိုမျိုးကြီးကိုကိုကိုဟိုအခွဲစိတ်ဖို့အဲ့လိုမျိုးတော့ကြောက်တယ်အဲဒါမဲ့ညာနဲ့အဲ့လိုအပေါ်ရံပေါ့ဒီလိုစေးထိုးတာတို့အဲ့လိုမျိုးတော့လုပ်ရဲတယ်ဒါမဲ့အဲ့လိုခွဲစိတ်ဒီအဲ့လိုပြုလုံးဝကြီးပြောင်းထဲတာလို့အဲ့ဒါမျိုးတော့မလုပ်ရဘူးကြက်တယ်ပေါ့နော်ဒါပေမဲ့တကယ်တမ်းအဲ့လိုမျိုးကိုပြောင်းပြန်လာဆိုမေးလို့ရှင်တော့တကူလုံးကိုပြောင်းပြန်တယ်အသားကြီးကအစားလှန်ပလိုက်ချက်လားတချို့ကညိုတာကိုကြိုက်ကြတယ်ညာနေကြတော့ဟိုဖြူတဲ့ဘက်ကိုကြိုက်တာလားအဲ့ဒါလေးတွေပြောပြပါအောင်အဲ့ဒါတော့လေသဘာဝပေါ့နော်ညိုတဲ့လူတွေကြတော့လည်းဖြူကျင်ကြရတယ်ဖြူတဲ့လူကြတော့လည်းညိုကျင်တယ်ပေါ့ဒါပေမဲ့လည်းဟိုဘယ်လိုခေါ်မလဲအရန်အဖြူလည်းမဟုတ်တယ်လို့အနေတော်ပေါ့နော်ဟိုအလဲအလက်ကလေးအသားကြီးကတော့ကောင်းတယ်လို့ထင်တော့ပေါ့နော်ကိုအသားကြီးလိုမျိုးပေါ့ဒီကာလာထဲမှာတော့ညာနင်းတော့ဟိုမရှိတော့ဆိုတာဟိုလာဖို့ဟိုရှိတော့ရှိတယ်ဆိုတော့ toxic season ဒူးတော့ရှိတယ်ဒါပေမဲ့အဲ့ဒါကတော့မသေးကြဘူးပေါ့နော်ဒီဟိုဒီဘယ်တော့မှမပြောတတ်ဘူးဒါပေမဲ့အစ်တရိုက်ထားတာကတော့လည်းမရှိဘူးဟိုရိုက်ဖို့တော့ပြောထားတယ်ဆိုပေမဲ့ဒီကြားထဲမှာ covid ကာလာနဲ့ဆိုတော့လေဒါတွေကနောက်ဆုံးတော့ပြောလို့မရဘူးဒီကြားထဲမှာအစ်တလာဖို့တော့မရှိသေးဘူးပေါ့ဒီဟာမာယာလှည့်ကွက်ကနောက်ဆုံးပေါ့နော်ဟုတ်ကိုမင်းသူနဲ့ကတော့လေတကယ်ဟိုဟိုအကိုအတိုင်းပဲပေါ့နော်ကိုမင်းသူနဲ့ကစပြီးတော့ညာနင်းနဲ့စုံတာဆိုလို့ရှိရင်ဟိုကတော့ဘယ်လိုပြောမလဲနှွေခန္ဓာဦးပေါ့ MRTV4 ဒီဇလန်းတွေပဲနှွေခန္ဓာဦးမှာအဲ့ဟိုအစုံတွေပဲအဲ့ဟာလဲဒါပေမဲ့အဲ့တော့ကတော့စင်းကအဲ့လောက်မများလိုက်ဘူးကိုမင်းသူနဲ့အရင်ကြီးလည်းမခင်လိုက်ဘူးပေါ့နော်ဒါပေမဲ့အခုဒီမာယာလှည့်ကွက်ကြမှာစင်းလည်းများတယ်နောက်သူနဲ့ဒီလိုစကားပြောတဲ့အခါနေဆိုလို့ရှိရင်လေကိုမင်းသူကအရင်နောက်တက်တယ်စကားလည်းမှားသွားလို့ရှိရင်အရင်အဲ့ရီကြောရသွားပြီဆိုရင်သူနဲ့ကိုနဲ့မရတော့မရက်တော့အဲ့ยีไล่ย่าราสรอกปอนเนาะだแม้อโกก็เลยยังต่อราเลยโหโกดอดาถั่วมาอคันนี่สู้ตัวก็เลยปุ๊บๆตินไปเลยสิทธิ์ดิดอดาถั่วตัวก็เลยปุ๊บๆออไล่แกเฉยสู้โกก็ดิบักก็งูจินลาเลยสรอกโหตะหยอกโกตะหยอกเลยอเป้อยู่หญ่าปอนเนาะสรตูหลบไปดาดิเลยอันตรายป่าปอนเนาะกูแม้นดูจังเลยครับအဲ့ဒါတော့အကိုဒီလိုမျိုးကို့ထက်အကြဝိုင်းရင်းနဲ့ဟိုအကိုပြောတော့လဲဝမ်းသာတာပေါ့နော်ဒါကိုတွေလည်းအရင်တော့ဆိုဒါကိုအခုချိန်ထိလဲဒါကိုမင်းသူတို့ဘာလို့ဟိုပြိတ္တတွေပေါ့နော်ကိုတွေကဒီငငယ်ငယ်တုန်းကဆိုဒါအားပေးခဲ့ရတာပေါ့နော်အခုလိုလိုတွဲတရုပ်ဆောင်ရတော့လဲအရန်ဝမ်းသာတယ်နောက်သူတို့စီကလည်းပညာတွေအများကြီးရတယ်ပေါ့နော်ကိုမင်းသူရောကိုမင်းဦးရောဒီအကုန်စီနီယာတွေအကုန်လုံးပေါ့နော်မတ်မေကပြာတို့မတ်လာမျိုးတင်စားနယ်တို့အကုန်လုံးပေါ့နော်ဟုတ်